ဆက်ဆံမများအလုံးပဲမင်္ဂလာပါခင်ဗျာအဲ့တော့ကျွန်တော်တို့မနေ့ကဆရာဘရူနိုပြောသွားတဲ့ဒီ listening နဲ့ listening သင်ကြားရမှာတုံးလို့ရမှာ2စေချောင်းကိုကျွန်တော်တစ်ချက်တော့ရှင်းပြခြင်းပါတယ်အဲ့တော့ပထမအဦးဆုံးအနေနဲ့listening 2တွေရဲ့တခုကဒါ TED Tech Education ပေါ့နော်Tech Education ဆိုရင်ဆရာတို့ဆရာမတို့တော်တော်များများလည်းတည်ပြီးသားဖြစ်မှာပါဒါမှမဟုတ်နောက်တစ်ခု Tech Talk ပေါ့နော် Tech Talk တို့ Tech Education တို့ကတော့တော်တော်များများညီညီပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ Tech Education ဆိုရင်အဲဒီမှာ TED Education ကိုอยู่ที่มาตั้วไปแล้วจี้ไล่มั้ยส่วนดีมาอายายปัญญาเนี่ยปัดแต่วิดีโออายายရှိတယ်ပြီးတော့နောက်တစ်ခုကแท็กดอกส่วนแล้วแท็กดอกมาแล้วดีปัญญาเนี่ยดีนี้ปัญญาမျိုးๆเว้ยดีตัดสายาเน็บไลฟ์วิดีโออายายရှိတယ်ป่ะเนาะဒါก็อายาเสียๆมาอายาดูตีวิดาขึ้นมาป่ะပြီးတော့วิดีโอเรียนอังกฤษก็แล้วเราเนี่ยดีshare vocabulary section โนตะชาreading section มาဆိုရင်လည်း video learning english ကြောင့်ပြောသွားပြီးပေါ့เนาะဒါတော့ကျွန်တော်မပြောတော့ပါဘူးနောက်တစ်ခုက academic english လို့ခေါ်ရပါเนาะ academic english မှာဆိုရင်ဒါက render ရဲ့ ESM cafe ပေါ့เนาะအဲ့တော့ render ရဲ့ ESM cafe မှာဆိုရင်ဒီမှာ link လေးရှိရဲ့အဲ့ link ကိုနှိပ်ပြီးတော့တွားကြည့်လိုက်မယ်ဆိုရင်ဘာတွေပါလဲဆိုတော့ render ရဲ့ ESM cafe မှာဆိုရင် तू ကဒီ listening activity တွေအများကြီးပါတယ်ပေါ့เนาะဒီမှာ ESL cyber listening lab မှာဆိုရင်ပထမဆုံးအနေနဲ့ဥပမာဆိုရင်ဟိုကျွန်တော်ကဒီမှာ listening activity ကိုတစ်ချက်ကြည့်လိုက်မယ်ကြည့်လိုက်မယ်ဆိုရင်ဒီမှာ intermediate level ကိုတစ်ချက်ရွေးကြည့်မယ်ရွေးကြည့်ပြီးတော့ဒီမှာဘာတွေပါလဲဆိုရင်ဒီမှာ a healthy lifestyle a hiking family အဲ့မှာကျွန်တော်ကဘာကိုရွေးလိုက်မယ်ဆိုတော့ဒီမှာcollege students ဆိုတာလေးရွေးလိုက်မယ်ပေါ့နော် college students ဆိုတာရွေးလိုက်မယ်ရွေးပြီးတော့အဲဒီမှာပါတဲ့ listening exercise ကိုနားထောင်လို့ရတယ်ပေါ့နော်ဒီမှာ listening file လေးပါတယ်ပြီးတော့ listening နှထောင်းနေရဲ့အချိန်အတွင်းမှာဆိုရင်လည်းဒီမှာ video ဒီ video ကြီးပြီးတော့ဒီမှာမိကုန်းနေဖြေလို့ရသေးတယ်ပေါ့နော်အမှ तू ကအဲဒီ listening ဒီ above listening file နဲ့ audio file နဲ့ပတ်သက်ပြီးတော့မိကုန်းလေးတွေလည်းတစ်ခါတည်းမေးပေးထားလို့ရသေးတယ်အဲ့တော့ကိုကចောင်းသားကိုတင်တော့မယ်ဆိုရင် listening video file ဖွင့်ပြပြီးတော့ဒီမိကုန်းလေးကိုလည်းចောင်းသားကိုအဲ listening video file ပြီးရဲ့အခါမှာပြန်ဖြေခိုင်းလို့ရတယ်ပေါ့နော်အဲဒီမှာ listening activity ညာမကပါဘူးပြီးတော့တခြား language gain တွေလည်းပါသေးတယ်အဲဒါတော့ဒီမှာကိုရဲ့ဒီကိုယ်တော့ကို website ကိုဝင်ပြီးတော့ကြည့်နိုင်တယ်ပေါ့နော်ဒါကတော့ ESL lab language gain ဆိုရင်လည်း language gain နဲ့ပတ်သက်တဲ့အားတွေဆိုရင်ဥပမာအဖြစ် fan day ပေါ့နော်ဒီမှာ language gain တခုကိုကြည့်လိုက်မယ်အဲဒီမှာဆိုရင် fan day ဒါဆိုရင်ကျွန်တော်ဒီမှာ language gain တွေကဒါလေးတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ဒီမှာ something you watch ဆိုရင် something you watch ရဲ့အဖြစ်ကဒီမှာဘာပါလဲဆိုတော့မှ OEMVI ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်တို့ VIMO ဆိုရင်တော်တော်များများသိကြမှာပေါ့နော် VIEMO maybe VIEMO မနေသေးရပေါ့နော်အဲ့တော့ဘာလဲတော့မသိဘူးပေါ့နော်အဲ့လို gain နေဆော့လို့ရတယ်အဲ့ပြီးတော့တခြားဥပမာဖြင့်ဘာတွေပါလို့ရလဲဆိုတော့ဒီမှာ a day at school ဆိုရင် a day at school နဲ့ပတ်သက်တာလေးကြည့်လို့ရမှာပေါ့နော်အဒီအက်စကူဆိုရင်ဒီမှာကဒီမှာဒါလေးမဆိုးပါတော့ဒါလေးကောင်းတယ်အဲဒီမှာအဲဒီမှာဆိုရင် तू ကကျောပုတ်လွယ်ကြီးကပြဥ္စာလဲဆိုပြီးညွန်ခိုင်းတယ်ပါတော့ကျောပုတ်လွယ်ကြီးကဒီမှာ backpack your my students ကဒီမှာပြီးတော့teacher ကဒီမှာပြီးတော့ desk ကဒီမှာပြီးတော့ club ဒီမှာ book where's the bookဘောက်ကဒီမှာဒါပေမဲ့ဒီ desk ကဒီမှာပေါ့နော်ပြီးတော့floor ကဒီမှာအဲတော့နောက်တစ်ခုက map ကဒီမှာ window ကဒီမှာအဲ့ဘာမှတော့မကျန်တော့ပေါ့နော်အဲ့ပါဆိုရင် submit answer အဲ့ဒါဆိုရင်ဒီမှာအဖြေမှန်သွားတာတွေ့ရပေါ့ဒါမျိုး game လေးတွေចောင်းသားကိုဆော့ခိုင်းလို့ရပါတယ်အဲတခြား game တွေလည်းဆော့ခိုင်းလို့ရသေးရပေါ့နော်ဒီ ESL lab မှာအများကြီးပါတယ်ပေါ့နော်ကိုယ့်တာကိုကြည့်နိုင်ပါတယ်အဲ့နောက်တစ်ခုကဘာတွေပါလဲဆိုတော့အဲ ESL lab ပြီးတော့နောက်ပြီးတော့ LO LO ကတော့အဲဒါက academic website တခုဖြစ်တယ်ဒါပေမဲ့လည်းအဲသူ general english လေ့လာတဲ့ကျောင်းသားတွေအတွက်လည်းပိုသင့်နေရတယ်ပေါ့နော်နောက်သူက video တွေပါတယ် video မှာ quiz လည်းပါတယ် vocabulary test တွေလည်းပါတယ်ပေါ့နော်အဲမှာ american english နဲ့ british english level လိုက်လည်းခွဲပေးထားတယ်အဲဒီမှာ LO ကိုကြည့်ကြည့်လိုက်မယ်LO မှာဆိုရင်ဒီမှာ home ကိုသွားပြီးတော့
ကိုကြိုက်တဲ့ video lesson တွေကြည့်လို့ရတာပေါ့နော် natural lesson တွေ english ဆိုတာရှိတယ်ပေါ့နော်ဒါမှမဟုတ် grammar based lesson တွေ academic english reading and lesson တွေအဲ့မှာအာကျွန်တော်ကဒီမှာက academic english reading and lesson တွေမှာဆိုရင်အာဒီ video ပဲကြည့်လိုက်မယ်ပေါ့နော် video level ကိုမသွားမဲ့ video ကြည့်လိုက်မယ်အာဒါမှမဟုတ်လည်းဒီမှာဆိုရင် level လိုက်ရှိတယ်ပေါ့နော် level မှာဆိုရင်လည်း level 1 grammar lesson တွေ level 2 grammar lesson တွေရှိတယ်အဲ့မှာကျွန်တော် level 2 grammar lesson တွေသွားလိုက်မယ် CFIA1 သွားပြီးတော့ဒီမှာဆိုရင်အာ imperative ဆိုတဲ့ပုံစံလေးကိုသွားကြည့်လိုက်မယ်ပေါ့နော် imperative အဲ့သွားကြည့်ပြီးတော့ဒီမှာသူကဘာပါလဲဆိုတော့ဒီမှာအတန်ပါ apply ဖိုင်ပါတယ်ပေါ့နော်အတန်ဖိုင်နေမဟုတ်ဘူးဒီမှာ grammar လည်းပါတယ်ပေါ့နော်အဲ့ဒီမှာ grammar လည်းပါတယ်ပြီးတော့ quiz လည်းပါတယ်ပေါ့နော်ဒီမှာ quiz ဆိုရင်ဒီ lesson နဲ့ပတ်သက်တဲ့ quiz တွေလည်းတစ်ခါလည်းပါတယ်ပေါ့နော်ဖြေလို့ရတယ်အဲမှားတာမှန်တာပဲဖြေပေါ့နော်ဖြေလို့ရတယ်ပြီးရင် check answer ကိုနှိပ်လိုက်ပဲနှိပ်လိုက်တဲ့ဆိုရင်အဲဒီမှာတော့မဖြေရသေးဘူးဖြေကြည့်လိုက်မယ်ပေါ့နော်အမှားလေးဖြေကြည့်လိုက်မယ် sorry အဲဒီမှာ check answer အဲဒီမှာဆိုရင်မှားတာလေးပြထားတယ်မှန်တဲ့ဖြေလေးပြထားတယ်ပေါ့နော်ဒါမျိုး quiz တွေလည်းတစ်ခါလည်းပါတယ် lesson နဲ့ထောင်းတော့မယ်ဆိုရင်အဲနောက်တစ်ခုကLO ပြီးတော့ ESL video ESL video is a great website with interesting multi level videos ဒါလည်း ESL video ပါလေအတူတူပဲပေါ့နော် LO တွေမဟုတ်ဘူးအဲဆိုတော့ ESL lab နဲ့လည်းနည်းနည်းခက်ဆီစင်မယ် ESL video မှာဆိုရင်လည်းဆရာတို့ဆရာမတို့သွားပြီးတော့အဲ video တွေနဲ့ပတ်သက်ပြီးတော့နားထောင်လို့ရတယ်ကြည့်လို့ရတယ်ဥပမာအဖြစ်အဲဒီမှာဆိုရင် level intermediate level ကိုသွားလိုက်မယ်အဲသွားပြီးတော့အဲဒီမှာဘာတွေပါလဲဆိုတော့ဒီမှာ climate change ပေါ့နော် climate change ကြည့်လိုက်မယ်ဒါတော့ video ပေါ့နော် video ကိုပြပြီးတော့အဲနားထောင်ခိုင်းလို့ရတယ်ပေါ့နော်ဥပမာပြဒီမှာဆိုရင်ဒါ video ပေါ့နော်ဒီမှာသူပြောတာကိုဒီမှာ transcribe လည်းကြည့်လို့ရတယ် quiz လည်းမေးလို့ရတယ်ပေါ့နော်သူပြောတဲ့ video ထဲမှာပေါ့နော်အဲ့တော့ဆရာတို့ဆရာမတို့ဒါလေးရအကြောင်းသားနားထောင်ခိုင်းပြီးတော့ transcript ကိုပြခိုင်းလို့လည်းရတယ်ပြီးတော့နားထောင်ခိုင်းပြီးတော့ဒီမှာ quiz လည်းမေးလို့ရတယ်ပေါ့နော်အဲဒီ ESM video လက်မှာဒါလေးရလည်းကောင်းတဲ့ website တခုပါနောက်တစ်ခုကဘာပါလဲဆိုတော့ Lyris Gap Lyris Gap ကတော့ဒါသချင်းနေတဲ့အကြောင်းသားတွေကို gap တွေကျွန်တော်အရင်ကတော့ Lyris Training App နဲ့သွားဆင်တယ်ပေါ့နော်အဲမှာသွားပြီးတော့အကြောင်းသားတွေကိုဖြည့်ခိုင်းလို့ရတယ်သချင်းစာသားတွေပေါ့နော်ဥပမာအဖြစ် Lyris Gap ကိုသွားလိုက်မယ်ဟိုဥပမာဆိုရင်ဒီမှာthe script တွေကသွားလိုက်မယ်ပေါ့နော်ဒီကောင်းလေးသွားကြည့်ပြီးတော့မသွားကြည့်ပြီးတော့အဲဒီထဲမှာပါပါလဲဆိုတော့ဒီမှာ karaoke တို့ quiz တို့ပါတယ်ပေါ့နော်ကျွန်တော်အဲ့မှာအဲ karaoke ကို quiz ကိုနှိပ်လိုက်မယ်ပေါ့နော်အဲ quiz ကိုနှိပ်ကြည့်မယ် the hall of fame ကတရှင်းပေါ့နော်ဒီတရှင်းမှာဆိုရင်အဲ quiz ကိုနှိပ်ကြည့်လိုက်မယ်ပေါ့နော်ဒီမှာဒီရှင်းကို play လိုက်မယ mà cho nó phê chỉ được ra rồi bọn nó à đó rồi đó cô phê ra mà la mà la chỉ được ra rồi bọn nó đó rồi trong đó thì đó nó thông khai bây giờ tính này nó thông khai bây giờ ờ đi mà quiz thì lại phê được ra đấy gain lại số được ra đấy ờ bây giờ bà bà lại rồi ờ đi mà karaoke lại số khai được ra đi rồi bọn nó bây giờ đi mà create flashcards đi lại chuyển bây giờကတော့ကိုဖန်တီးလို့ဖန်တီးကြည့်လို့ရတယ်ပေါ့နော်ဒါလေးကလည်းဒါ Lyris Gap တချင်းနေနဲ့ပတ်သက်ပြီးတော့ចောင်းသားတွေကိုဒါပျော်စရာကောင်းအဲမိကုန်းနေဖြည့်လို့ရတယ်တချင်းနေတွေကပါတဲ့စာသားတွေကိုအဲ quiz တွေနဲ့ဖန်တီးပြလို့ရတယ်ပေါ့နော်ဒါတော့ Lyris Gap နောက်တစ်ခုက Study Stack ပေါ့နော် Study Stack ကတော့ဒါ flash card တွေလုပ်တဲ့ website ပေါ့နော်အဲမှာ flash card တွေအများကြီးရှိတယ်ကျွန်တော်အရင်တည်းက vocabulary and technology သင်တော့က flash card တွေမှာဆိုရင်ဒီ quizlet အကြောင်းပြောသွားတယ်ပေါ့နော်သူက quizlet နဲ့တော့နည်းနည်းသွားစင်တယ်ဥပမာအဖြစ်ဒီ Study Stack ကိုသွားကြည့်လိုက်မယ်study stack ကိုတော့ကြည့်လိုက်မယ်။ပါကြည့်ပြီးတော့ဒီမှာဒီမှာဘာတွေပါလဲဆိုတော့အမှကိုယ့်ရဲ့ account ကိုယ်တော်ကိုဖွင့်လို့ရတယ်။ကျွန်တော် account ကိုယ်တော်ကိုဖွင့်ပြီးတော့လုပ်လို့ရတယ်ပေါ့နော်။ဥပမာအားဖြင့် account က
ဒီမှာဆိုရင် oh sorry အကောင့်ကြည့်လိုက်မှာပေါ့နော်အကောင့်ထဲမှာဆိုရင်ကွက်တာကိုလည်းဖန်တီးလို့ရတယ်ပေါ့နော်ဖန်တီးပြီးတော့အများကြီးလုပ်လို့ရတယ်ဒီမှာဆိုရင် test okay save change မှာဒီကိုရဲ့ data ကိုရဲ့ slide တွေလည်းဖန်တီးလို့ရတယ်ပေါ့နော်အဲဒါတော့ဒါကွက်တာကိုဖန်တီးပြီးတော့ file နေဖန်တီးလို့ရတယ်ပြောတာပေါ့နော်ကွက်တာကိုဖန်တီးရုံဆိုရင်လည်းရတယ်ပေါ့နော်ကွက်တာကို share လို့ရတယ်အဲဒီမဲ့ပါပါလဲဆိုတော့ဥပမာအဖြစ် listening listening မှာဆိုရင်လည်းဒီမှာ cut တွေအများကြီးရှိရပေါ့နော် listening english vocabulary psychology အများကြီးရှိတယ်အဲ့ဒီမှာကျွန်တော်က vocabulary listening ပေါ့နော်ဒီမှာဒီဟာကိုချက်ကြီးရမယ်ဒီမှာဆိုရင်ဒါသူ့ရဲ့ဒါ meaning တွေအဲဘာတွေအဓိကတော့သူ့ရဲ့အတိတ်ပဲကိုကြည့်နေတာ estate agent ဆိုတာဘာပြောရလဲပေါ့နော်ဒါဆိုရင်ဒါတော့သူတို့ပြင်နေကဖန်တီးထားပြီးတော့ကြောင့်ပြင်နေ language နဲ့ပါလာရယ်ပေါ့နော်ဒါပေမဲ့အင်္ဂလိပ်စာနဲ့ဖန်တီးထားတဲ့ search card တွေလည်းအများကြီးရှိရယ်ပေါ့နော်ဒီထဲမှာအဲ့တော့နောက်တစ်ချက်အနေနဲ့က listening assessment ဒါကတခြား language ရှိဖြစ်နေရယ်ပေါ့နော်အဲ့တော့ဒီမှာအင်္ဂလိပ်စာနဲ့ပတ်သက်တာရယ်တော့အများကြီးပါတယ်ပေါ့နော် that's a error ဆိုပြီးအဲဒီမှာဆိုရင်အများကြီးတွေ့ရတယ်ပေါ့နော်အဲဒါမျိုးကိုယ်တော်ကို flash card တွေတွားပြီးတော့ဖန်တီးကြည့်လို့ရတယ် digital stack မှာဒါပေမဲ့ quick select ကတော့ဒီကောင်ထဲတောင်းရတာပို့ဆိုရတယ်ပေါ့နော်အဲသူက application နဲ့ဖြစ်တဲ့အတွက်ကြောင့်မလို့အဲတော့နောက်တစ်ခုကဒီမှာ english video is another video ပေါ့နော်နောက် video တစ်ခုပါပဲပြီးတော့ quick save ဖန်တီးလို့ရတယ်အဲတော့ english video ရှင်းသွားကြည့်မယ်တော်ကြည့်မယ်ဆိုရင်ဒါလေးရလဲတော်တော်ကောင်းကောင်းမွန်လေးပဲပေါ့နော်ဒီမှာဆိုရင်အများကြီးရှိရယ်ကိုယ့်ရဲ့ဒါ level နဲ့ပတ်သက်ပြီးတော့အများကြီးလုပ်လို့ရတယ်ပေါ့နော် lesson ဆိုရင် lesson နဲ့ပတ်သက်ပြီးတော့ဥမာအပြင်ကျွန်တော်ကဒီမှာ topic မှာဆိုရင် business english ကိုသွားကြည့်မယ်ဒီတက business english business english မှာဆိုရင်ဘာတွေပါလဲဆိုတော့ဒီမှာဒီမှာ polite english conversation how to take feedback ဆိုပါတော့အများကြီးပါတယ်အဲဒီမှာ how to give speech a speech or presentation ဆိုပြီးတော့ပါတယ်နှိပ်လိုက်မယ်ဆိုရင်တော်ဒီမှာ video တစ်ခါတည်းပြထားတယ်အဲဗီဒီယိုမှာဗီဒီယိုကြည့်လို့ရတယ်ဒီမှာတော့ဥစ္စာမပါဘူးပေါ့နော်အဲ quiz မပါဘူးပေါ့နော်ဒါပေမဲ့အဲ quiz ပါတဲ့ဗီဒီယိုတွေလည်းရှိတယ်ပေါ့နော်ဥပမာအဖြစ်အဲကျွန်တော်ဒီမှာ intermediate ကိုတွားကြည့်လိုက်မယ်အဲတော့ကြည့်ပြီးတော့ဒီမှာဆိုရင်ဥပမာအဖြစ်အဲဒီမှာshouldI worry about ဒီမှာဆိုရင် shouldI worry about my accent ဆိုတာလေးပါတယ်ပေါ့နော်အဲဒါဒီမှာဗီဒီယိုတွေလည်းအများကြီးရှိရသွားကြည့်လို့ရတယ်ပေါ့နော်ဥပမာအဖြစ် exam ကိုသွားကြည့်မယ် exam မှာဆိုရင်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ quiz ပါတယ်ပေါ့နော်ဗီဒီယိုမှာ quiz ပါတယ်အဲ့တော့ဒီမှာဗီဒီယိုနောက်ထောင်နေနေတဲ့ခါလေး quiz တွေဖြည့်လို့ရတယ်ပေါ့နော်အဲ့တော့တချို့ဗီဒီယိုက quiz ပါတယ်တချို့ဗီဒီယိုက quiz မပါတာမျိုးကြီးရှိတယ်ပေါ့နော်အဲ့တော့ဒါကတော့English Vid VID ရော English Vid.com ပေါ့နော်အဲ့မှာဆိုရင် topic ကအများကြီးရှိရယ် IELTS pronunciation slang speaking TOEFL vocabulary writing အများကြီးရှိရယ်ပေါ့နော်ဒါကတော့ဆရာတို့ဆရာမတို့သူစမ်းသပ်ကြည့်လို့ရတဲ့ website လေးတစ်ခုပေါ့နော်ဒီမှာဆိုရင်လည်းအများကြီးရှိရယ်နောက်တစ်ခုကဒါကလေးတွေနဲ့စကြောတက်တွေအတွက်ပေါ့နော် ESN Kids Lab ဆိုရင်အဲ့မှာဘာတွေပါလဲဆိုတော့ဒီမှာ ESN Kids Lab ကိုနှိပ်မယ်ဆိုရင် gain တွေပါတယ်ပေါ့နော် ESN Kids Lab lesson တွေကိုတွားကြည့်မယ်အဲဒီမှာဆိုရင်ဒီမှာ action buff ဒါမျိုး describing people memory game ပေါ့နော် direction and place ကိုတော့ကြည့်မယ်အဲဒီမှာဆိုရင်ဒါ game ပေါ့နော်ဒါကလေးကလေးစကြောတဲ့တွေက game ဆော့လို့ရတယ်အဲဒါဒီ game လေးတစ်ချက်ကြည့်ကြည့်မယ်ပေါ့နော် rapidly next ဒီမှာဆိုရင် look and choose ပေါ့နော်ဒါပုံထဲမှာဘာတွေပါလဲဆိုတော့ဒီမှာ play ပုံပြထားတယ်ပေါ့နော်ဒါ air ပေါ့
Now the kuwa babale so dima. Choose the correct answer. But that's babale so dima ga babale so shopping mobile, no? Shopping. เอาเต็มเลยแต่ละแม่เนี่ยป่ะเอาดิมาเกมนี่อายชื่อบาดเลยแต่ตั้วพี่แล้วเลเวลไล่ได้ดิมาซ้อลงยาได้เกมสู้แล้วเกมบ่เนาะอะไรเหมือนจะแฟนเกมนี่บาดเลยอายกว่าตัวสนใจจิตุยาได้ป่ะเนาะดิแต่มาเอาแล้วตัวบาดเลยสรเอ่อ IX IX มาเนาะมาติดชามหมดหมดไอ้มาส่วนมา9เกรดก็ว่าจิได้มั้ยในเกรดมาส่วนตัวมาบาริบาเลยสออัญญาอีก็บาเลยเลทโชเนลเลทโชเนลเปิดได้อัญญาอีบาเลยไรเนี่ยเปิดได้อัญญาอีบาเลยพอก็บิดาอีเนี่ยเปิดได้อัญญาอีบาเลยดิมาส่วน context อัญญาอีบาเลยป่ะเนาะดิมาส่วนwhat's our worry what we're free ได้ได้มั้ยส่วน who needs reassurance is a friend who likes dangerous sport ป่ะเนาะ အခုလာပြီးတော့ confidence ပြအောင်စကားပြောပေးမဲ့သူတို့တရားတရားပေါ့နော်ညစ်တင်ပေးမဲ့သူတို့လိုရတဲ့ဆိုရင် a friend who less confident ပြလို့ရတယ်အဲဒါဆိုရင်မှန်တယ်ပေါ့နော်ဒါပေမဲ့သူကမေကွန်5ခု10ခုလောက်ဒီပဲအများဆုံးပြလို့ရတယ်တနေ့ကိုပေါ့နော်အဲသူက free ဆိုရင် account မရှိဘူးဆိုရင်မေကွန်5ခုကနေ10ခုလောက်ပဲပြလို့ရတယ်ပေါ့နော်ဒါကတော့အားအေးဆန်ပါနောက်တစ်ခုကကြတော့အဲဒီမှာ PBS kit PBS kit ကကြတော့အဲဒါအမေရိကကကျောင်းသားတွေကလေးတွေပေါ့နော်ဒါတည်တံလုပ်ပေးထားတာအဲဒါမှာဘာတွေပါလဲဆိုတော့ games တွေပါတယ်။ဟာ games ဆိုရင်ဒီမှာဆိုရင်ကျွန်တော် games ကိုနှိပ်လိုက်မှာပေါ့နော်။အဲ game မှာဆိုရင်ကျွန်တော်ကဒီမှာဘာနှိပ်လိုက်မှာဆိုတော့ဥပမာပြဒီမှာ save the day ဆိုတာလေးကိုနှိပ်လိုက်မှာပေါ့နော်။ ဟာကိုနေလိုက်မယ်အာဒီမဲ့ဆိုရင်အဲဒါမျိုးလေးတော့ mouse ကိုနှိပ်ပြီးရှင်းခိုင်းတာပါနော် that's a lot of cookies in there. I think it's cookie, yes. Yeah. That book I never did a short up on a sort of on a clean mass. I'm really the solo yard. I don't know that you need to listen in never that I'm a hope or not that listen. What's I do like or shall listen in the hope when it is a my little yard. I had it by about the game as well and I wrote. ဒီဆရာဘွန်းတို့ရှယ်ပေးထားတဲ့ဝက်ဘ်ဆိုက်တွေရောကျွန်တော်လည်းထည့်ပေးတဲ့ဝက်ဘ်ဆိုက်တွေရောပေါ့နော်ဒါဆရာတို့ဆရာမတို့တစ်ချက်အဲနမူနာလေးနဲ့ကြကြည့်ရပါတော့နော်အဲ့တော့ဝက်ဘ်ဆိုက်တစ်ခုချင်းစီမှာတော့တစ်ခုတစ်ခုတည်းတင်ကိုအများကြီးအများကြီးပါတယ်ဒီဝက်ဘ်ဆိုက်ဒီမှာဆိုရင်အများကြီးလို့ရတာပါတယ်ပေါ့နော်ဒါတော့အများကြီးတည်းမှာအဲဒီဝက်ဘ်ဆိုက်တစ်ခုရဲ့ listening နဲ့ပတ်သက်ပြီးတော့အဓိကပြောသွားတာပေါ့နော်ဘယ်လိုလုပ်လို့ရလဲဆိုတာတော့ဒါတော့ဒီ overall ပေါ့နော်အဲ့တော့ဒါ listening နဲ့ဒီ tools တွေကိုဆရာတို့ဆရာမတို့အဲစမ်းကြည့်လို့ရပါတယ်အားကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ